လန်းဆမှာတော့ကျွန်တော်တို့ဟာ Beehive လို့ခေါ်တဲ့ထူးခြားတဲ့ပြားမျိုးတော်လေးမှာနေထိုင်တဲ့ Berry ဆိုတဲ့ပြားလေးနဲ့စတင်မိတ်ဆက်ပေးမှာဖြစ်ပါတယ်။ Berry ဟာကောလီတက်ဖို့ပြင်ဆင်နေချီမှာသူ့တငယ်ချင်း Ada နဲ့အတူဘွဲနင်းတပင်အခမ်းအနားကိုတက်ရောက်ခဲ့ပါတယ်။ပြားလောကမှာတော့ဘွဲရပြီးတာနဲ့ Hornex Industry ဆိုတဲ့ပြားရည်စေုံမှာအလုပ်ဝင်ကြရပါတယ်။ဒါပေမဲ့ဒီနေရာမှာပြားတို့အတွက်အရန်တင်းကျပ်တဲ့စီးမြင့်တစ်ခုရှိပါတယ်။အဲ့ဒါကတော့မင်းဒီနေ့ရွေးချယ်လိုက်တဲ့အလုပ်ဟာမင်းတက်တက်လုံးလုံးသွားရမယ်အလုပ်ပဲဆိုတာပါပဲ။ပြားတွေဟာနှစ်ပေါင်း28တန်းအတွင်းတရက်ကလေးတောင်အနားမယူပဲအလုပ်လုပ်ခဲ့ကြတာပါ။ဘယ်လီကတော့ဒီလိုမျိုးတက်တက်လုံးအလုပ်တစ်ခုနဲ့ကိုပဲပိတ်လောင်လုပ်ခဲ့ရမှာကိုလုံးဝသဘောမကျပါဘူး။တနေ့မှာဘယ်လီဟာ Poland Jocks လို့ခေါ်တဲ့ပြားမျိုးတော်အပင်ဘက်ကိုထွက်ပြီးဝင်းမုံကူပေးရတဲ့ပြားရဲဘော်တွေကိုတတိထားမိသွားပါတယ်။သူတို့ဟာအပြင်လောကကိုမြင်တွေ့ခွင့်ရတဲ့အတွက်ဘယ်ဒီဟာသူတို့နဲ့အတူအပြင်လောကကိုလိုက်သွားဖို့ဆုံးဖြတ်လိုက်ပါတယ်။လူသားတွေနဲ့စကားမပြောရဆိုတဲ့တင်းကျပ်တဲ့စီမင်းကိုလက်မှတ်ထိုးပြီးသူဟာပထမဆုံးအကြိမ်အဖြစ်မြို့ပြင်ကိုပြန်တန်းထွက်ခွာခဲ့ပါတယ်။အပြင်လောကမှာပေါင်းဝစ်မုံတွေကူးရင်ပြိုးရွှင်နေတဲ့ဘယ်ဒီတယောက်မတော်တဆကားအင်ဂျင်နဲ့ရောက်သွားခဲ့ပြီးအန်ဒီရယ်နဲ့ကြုံရပါတော့တယ်။မိုးရွာလာတဲ့အတွက်အနီးနားကအိမ်တအိမ်ထဲခိုလုံရကနေအိမ်ရှင်းချတူခံရဲ့အထက်ခံရမယ်ဘေးကနေဗန်နက်ဆာဆိုတဲ့မိန်းကလေးကသူ့ကိုကယ်တင်ပေးခဲ့ပါတယ်။သူ့အထက်ကိုကယ်တင်ခဲ့တဲ့အတွက်ဘယ်ဒီဟာကျေးဇူးတင်စကားပြောဖို့လူသားတွေနဲ့စကားမပြောရဆိုတဲ့စီးမြင်းကိုချိုးဖောက်ပြီးဗန်နက်ဆာကိုစကားဆပြောလိုက်ပါတယ်။အစမှာဗန်နက်ဆာလန့်သွားပေမဲ့နောက်ပိုင်းမှာတော့သူတို့နှစ်ဦးဟာကော်ဖီအတူထောက်ညံတငယ်ချင်းတွေဖြစ်သွားကြပါတယ်။ဘယ်ဒီကပြားတော်ကအကြောင်းပြောပြသလိုဗန်နက်ဆာကလည်းလူသားလောကအကြောင်းပြောပြခဲ့ပါတယ်။ဒါပေမဲ့ဘယ်ဒီတယောက်ဈေးဝယ်စင်တာကိုရောက်သွားတဲ့အခါမှာတော့တုံးလွတ်စရာအမှန်တရားတစ်ခုကိုတွေ့ရှိသွားပါတယ်။အဲ့ဒါကတော့လူသားတွေဟာပြားတွေပင်ပင်မမန်းထူလုပ်ထားတဲ့ပြားရည်တွေကိုဘူးတွေနဲ့ချက်ကြီးရောင်းချနေကြတာပါပဲ။ဘယ်ဒီကဒါကိုခိုးယူမှုလို့သတ်မှတ်လိုက်ပြီးပြားရည်တွေဘယ်ကလာတဲ့ဆိုတာကိုစုံစမ်းဖို့ဆုံးဖြတ်လိုက်ပါတယ်။ဘယ်ဒီဟာပြားရည်စအောင်တစ်ခုကိုနောက်ယောင်ခံလိုက်ရင်လူသားတွေဟာပြားတွေကိုလှောင်အိမ်ထဲထက်မိခိုးတွေနဲ့မူအောင်လုပ်ပြီးပြားရည်တွေကိုအသက်မယူနေကြတာကိုမြင်သွားပါတယ်။ဒါကြောင့်သူဟာလူသားမျိုးနွယ်ကိုတရားစွဲဖို့ဆုံးဖြတ်လိုက်ပါတယ်။တရားတော်မှာဘယ်ဒီကပြားတွေရဲ့ကိုယ်စားလှယ်အဖြစ်ရဲရဲဝင့်ဝင့်ရှောက်လဲခဲ့ပါတယ်။လူသားဘက်ကရှေ့နေကြီးလေထန်တီမွန်ဂေါမရီကပြားတွေကိုအထင်ဖေးစွာနဲ့တိုက်ခိုက်ခဲ့ပြီးမြင်ဘယ်ဒီကတော့လူသားတွေရဲ့ရက်ဆက်မှုကိုတက်တည်ပြနိုင်ခဲ့ပါတယ်။နောက်ဆုံးမှာတော့တရားသူကြီးကပြားတွေဘက်ကအနိုင်ပေးလိုက်ပြီးကဘာပေါ်ကပြားရည်အားလုံးကိုပြားတွေထံပြန်ပေးဖို့အမိန့်ချမှတ်လိုက်ပါတယ်။အောင်ပွဲရပြီးနောက်မှာတော့ပြားတွေဟာအလုံးလုံးဆရာမလို့တော့ပဲပြားရည်တွေအငါကြီးရရှိသွားပါတယ်။ဒါပေမဲ့ပြဿနာကအဲ့ဒီမှာစတာပါပဲ။ပြားတွေအလုံးမလုံးတော့တဲ့အတွက်ဝိမွန်ကူမှုတွေရပ်တန့်သွားပြီးကဘာပေါ်ကပန်းတွေနဲ့တစ်ပင်တွေအကုန်လုံး6တွေ့သေးဆုံးကုန်ပါတယ်။ကဘာကြီးဟာအယောင်အစင်းမဲ့ပြီးပျက်စီးဖို့အစပြုလာပါတယ်။ဘယ်ဒီကသူ့ရဲ့လှုပ်ရက်ကြောင့်တဘာဝပတ်ဝန်းကျင်ပျက်စီးသွားတာကိုနှောင်းတသွားပါတယ်။ဒါကြောင့်သူနဲ့ဗနက်ဆာဟာနောက်ဆုံးကြံရှိတဲ့ပန်းတွေကိုထည့်ဆောင်လာတဲ့လီရင်ကိုရွှဲ့ဖွေးပြီးဝင်းမွန်ကူမှုပြန်လဲစတင်ဖို့စ조사ကြပါတယ်။နေကုံကဘာကြီးကိုကဲတင်ခြင်းလီရင်ပေါ်မှာမတော်တဆဖြစ်ပြီးလီရင်မှုတွေတတိလက်သွားချိန်မှာဘယ်ဒီနဲ့ဗနက်ဆာတို့ဟာပြားထောင်ပေါင်းများစွာရဲ့အကူအညီနဲ့လီရင်ကိုဘေးကင်းစွာဆင်းသက်နိုင်ခဲ့ပါတယ်။ထို့နောက်ပြားတွေအလုံးစုပေါင်းပြီးဝင်းမွန်ကူမှုတွေကိုပြန်လဲလှပ်ဆောင်ခဲ့ကြလို့ကဘာကြီးဟာပြန်လဲစိမ့်လန်းလာပါတော့တယ်။ဇလန်အဆုံးမှာတော့ဘယ်ဒီဟာတရိษံတွေအတွက်တရားမျှတမှုရှာဖွေပေးတဲ့ရှေ့နေတယောက်ထစ်လာခဲ့ပြီးပြားတွေနဲ့လူသားတွေဟာတဦးကိုတဦးအပြန်လန်အမိထဲပြူရင်ပျော်ရွှင်စွာနေထိုင်သွားကြပါတော့တယ်